ရှနီရန်ကုန်မြို့မှုတင်းဆောင်ကနေတင်ဆက်ပေးမယ့်သတင်းချောင်းကတော့ဒုဝန်ကြီးချုပ်ကာကွယ်ရေးဝန်ကြီးပိုချိုကြီးမြထွန်းဦးမစ္စတာဘန်ကင်မွန်းနဲ့တွေ့ဆုံတဲ့သတင်းဖြစ်ပါတယ်။မြန်မာနိုင်ငံဒုဝန်ကြီးချုပ်ကာကွယ်ရေးဝန်ကြီးပိုချိုကြီးမြထွန်းဦးဟာဧပြီ24ရက်မော်လယ်ပိုင်းကကုလသမဂ္ဂအတွင်းရေးမှူးချုပ်ဟာ The Elders အဖွဲ့ဒီယိုကထမစ္စတာဘန်ကင်မွန်းနဲ့တွေ့ဆုံကြောင်းသိရပါဗျာ။အဲ့ဒီလိုတွေ့ဆုံစဉ်မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေများနဲ့ပတ်သက်ပြီးနောက်ဆုံးဖြစ်ပေါ်တိုးတက်မှုအခြေအနေများကိုရှင်းလင်းပွင့်လင်းစွာဆွေးနွေးခဲ့ကြကြောင်းသိရပါဗျာ။တွေ့ဆုံမဲ့သူဒုဝန်ကြီးချုပ်ကာကွယ်ရေးဝန်ကြီးနဲ့အတူနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းဆွေနဲ့တာဝန်ရှိသူများလည်းတက်ရောက်ကြရလို့သိရပါဗျာရှင်။ဆက်လက်တင်ပြပေးမှာကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်တိုင်းဒေသကြီးတွင်ရှိလူရဲကျုံမောင်မေများအားတွေ့ဆုံတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများဟာဧပြီ25ရက်ညနေ6:00ကတိုင်းဒေသကြီးအစိုးရအဖွဲ့ရုံးမင်္ဂလာခမ်းမမှာ2020-2023ပညာသင်နဲ့လူရဲကျုံစကန်အသီးသီးတို့တွားရောက်မယ်။ရန်ကုန်တိုင်းဒေသကြီးမှလူရဲကျုံမောင်မေများအားတွေ့ဆုံအမစကားပြောကြားပြီးဂုဏ်ပြုချင်းမြင့်ငွေများထောက်ပံ့ပေးရပါတယ်။ဥစွာတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအကွန်ပြူတာစကားပြောကြားရာ2020-2023ပညာသင်နှစ်တွင်လူရည်ကြုံရွေးချယ်ရေးလုပ်ငန်းများကိုကျောင်းစင်မြို့နယ်စင်ခရိုင်စင်အဆင့်ချင်းရွေးချယ်ခဲ့ပြီးလူရည်ကြုံဖြစ်ရွေးချယ်ခဲ့ကြောင်းလူရည်ကြုံဟာစာပေထူးချွန်ရုံသာမကကာယကြံ့ခိုင်မှုအပါအဝင်ဗတ်ဆုံထူးချွန်သူများကိုစနစ်တကျရွေးချယ်ခဲ့တယ်လို့သိရတဲ့အတွက်ရွေးချယ်ခံရတဲ့လူရည်ကြုံမောင်မေများအတွက်အထူးဂုဏ်ယူပါကြောင်းပြောကြားပါသည်အဲ့ဒီနောက်လူရဲကျုံစကန်တီတီတို့တွားရောက်မဲ့ကြီးကျက်ဆရာဆရာမများနဲ့လူရဲကျုံမောင်မေများကတဦးချင်းမိတ်ဆက်စကားပြောကြပါဗျ။အဲ့ဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကလူရဲကျုံမောင်မေများနဲ့ကြီးကျက်ဆရာဆရာမများအားဂုဏ်ပြုထောက်ပံ့ငွေများပေးအပ်ရာလူရဲကျုံမောင်မေများကြီးကျက်ဆရာတဦးနဲ့ဆရာမတဦးတို့ကလက်ခံရယူပါဗျ။အဲ့ဒီနောက်ဝန်ကြီးချုပ်ဟာလူရဲကျုံမောင်မေများနဲ့ကြီးကျက်ဆရာဆရာမများအားရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ကားညစာဖြင့်တက်ခင်အိတ်ခံပါဗျ။ရန်ကုန်တိုင်းဒေသကြီးတွင်အထမရန် grade 9လူရည်ကျုံ18ဦးတသမရန် grade 10လူရည်ကျုံ18ဦးဧကတသမရန် grade 11လူရည်ကျုံ18ဦးစုစုပေါင်း54ဦးရွေးချယ်ခံရပြီးအထမရန်လူရည်ကျုံများမှာပကံလူရည်ကျုံစခန်းတသမရန်လူရည်ကျုံများမှာတောင်ကြီးလူရည်ကျုံစခန်းဧကတသမရန်လူရည်ကျုံများမှာဝေဆောင်လူရည်ကျုံစခန်းများတို့လေးလာရေးခရီးများတွားရောက်ရမှာဖြစ်ကြောင်းနဲ့အစုပါလူရည်ကျုံအမျိုးသား28ဦးအမျိုးသမီး28ဦးကြီးကျက်3ဦးစုစုပေါင်း58ဦးအားမင်္ဂလာတို့မျိုးနဲ့အခြေခံပညာလေ့ကျင့်ရေးသင်တန်းကျောင်းတွင်ညရီတက်ကိုနေထိုင်ရန်အတွက်စီစဉ်ဆောင်ရွက်ပေးထားရာလူဝတ်သူများဖြည့်ဆည်းဆောင်ရွက်ပေးနိုင်ရေးတိုင်းဒေသကြီးဝန်ကြီးချုပ်နှင့်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများကတွားရောက်ကြည့်ရှုပြီးလူဝတ်သူများကိုပြည့်စုံစွာစီမံဆောင်ရွက်ပေးရန်တာဝန်ရှိသူများအားမှာကြားပြီးပြင်ဆင်ဆောင်ရွက်ထားရှိမှုများကိုလက်လံကြည့်ရှုစစ်ဆေးတယ်လို့သိရပါပါရှင်ဒီသတင်းကိုတော့စမ်းချုပ်ကပေးပို့ထားတာပါနောက်ဆုံးတင်ပြမယ့်သတင်းကတော့ရန်ကုန်မြို့တော်ဗန်လီမီတာ230ပြည်ပလဲရတူအထိမ်းမအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်ရန်ကုန်မြို့တော်စီမံသားရေးကော်မတီရဲ့ရန်ကုန်မြို့တော်ဗန်တီထောင်ချင်း230ပြည်ပလဲရတူအထိမ်းမနှစ်ပတ်လည်နေ့အခမ်းအနားကိုဧပြီလ25ရက်နေ့နက်9:00ကရန်ကုန်မြို့တော်စီမံသားရေးကော်မတီရုံးအစည်းအဝေးခန်းမတွင်ကျင်းပရာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘွေကျုံစောဟိန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများမြန်မာနိုင်ငံဗန်များအသင်းဥက္ကဋ္ဌဒေါခင်စောဦးရန်ကုန်မြို့တော်စီပင်သားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညင်ကြီးအတွေ့ရင်မှုနဲ့ကော်မတီဝင်များရန်ကုန်မြို့တော်ဗန်လီမီတာရဲ့ဥက္ကဋ္ဌဒုတိယဥက္ကဋ္ဌနဲ့ဒါရိုက်တာအဖွဲ့ဝင်များဌာနမှူးများဧည့်သည်တော်များတာဝန်ရှိသူများတက်ရောက်ကြရလို့သိရပါတယ်ရေဦးစွာတိုင်းဒေသကြီးဝင်ကြီးချုပ်ကဂုဏ်ပြုဥပမာစကားပြောကြားရာရန်ကုန်မြို့တော်ဗန်ကို1993ခုနှစ်ဧပြီလ2ရက်နေ့ကစတင်ထူထောင်ဖွင့်လှစ်ခဲ့ပြီးဘလုံငန်းဝင်ဆောင်မှုများတိုးတက်ကောင်းမွန်အောင်ဆောင်ရွက်ပေးနေကြောင်းသိရှိရပြီးဒီဇယ်ဥပဒေငွေရေးကြေးရေးအဖွဲ့အစည်းများမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်ထားသောအမိတ်ညွှန်ကြားလောင်းလုံထုံးလုံနီးသတ်မှတ်ချက်များကိုတည်တည်ကြကြလိုက်နာဆောင်ရွက်သွားရန်လိုကြောင်းဘဏ်ရဲ့လုပ်ငန်းစဉ်များကိုလည်းအောင်မြင်မှုရရှိအောင်အားလုံးညီညွတ်ညွတ်ကြိုးပမ်းဆောင်ရွက်ကြရန်နဲ့ရှေ့လာမယ့်နှစ်များမှာလည်းအခုတက်ပုံမအောင်မြင်တိုးတက်ပါစေကြောင်းပြောကြားပါရစေ။အဲ့ဒီနောက်ရန်ကုန်မြို့တော်ဗန်လီမီတာနိုင်ရက်ကမြို့တော်ဝန်ကမတ်စကာပြောကြားရရင်ဘလုံငန်းများတူတက်ဆောင်ရွက်နိုင်မှုကြောင့်အမျက်ငွေများရရှိကြရာနှစ်စဉ်နိုင်ငံတော်သို့အခွန်ဆောင်ပြီးကျန်အပ်တဲ့အမျက်မှဝေစုများခွဲဝေပေးနိုင်ခဲ့ပြီးအဲ့ဒီငွေများအားမာတီရင်းနှီးငွေအဖြစ်ပြန်လည်ထည့်ဝင်ထားကြောင်းလုပ်ငန်းအပေါ်စေတနာထားပြီးတူတက်အောင်စူးစမ်းကြတဲ့ဝန်ထမ်းများကိုချီးမြှောက်တဲ့အနေဖြင့်ရာထူးအစဉ်စဉ်တုံ့ပြန်ပေးခြင်းနှစ်စဉ်ဝန်ထမ်းစုစည်းများတိုးပြီးချီးမြှင့်ပေးခြင်းများကိုဆောင်ရွက်ပေးခဲ့ကြောင်းဘဏ်ရဲ့လုပ်ငန်းစဉ်များမှာအောင်မြင်မှုရရှိစေရန်အတွက်ဝန်ထမ်းများအလုံးကညီညွတ်ညွတ်ကျိုးပန်းဆောင်ရွက်သွားကြရန်တိုက်တွန်းမှကြလို့ကြောင်းပြောကြားပါရယ်။အဲဒီနောက်ရန်ကုန်မြို့တော်ဗန်လီမီတာအမှုဆောင်ရရှိချုပ်ဦးကျော်တန်းက230ကာလအတွင်းဗန်လုံငန်းဆောင်ရွက်မှုအခြေအနေများကိုရှင်းလင်းတင်ပြပါရယ်။အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်က
ရန်ကုန်မြို့တော်ဘန်စာတင်တီထောင်ခဲ့တဲ့ပုဂ္ဂိုလ်များကိုစားပုဂ္ဂိုလ်တအူးအားလက်ဆောင်ပစ္စည်းများချီးမြှင့်ပေးရပါတယ်ဆလပီတိုင်မူကဘဝင်နှန်းလုတ်တဲ့နှစ်သုံးဆယ်ပြည့်တာဝန်ထမ်းဆောင်ဆဲဝန်ထမ်းဆယ်ဦးတို့ကိုစားဝန်ထမ်းတအူးအားခုံပြုဆောင်ငွေများချီးမြှင့်ပါတယ်အဒီနောက်ရန်ကုန်မြို့တော်ဗန်လီမီတာနိုင်ငံကမြို့တော်ဝန်က ရန်ကုန်မြို့တော်ဘန်ရဲ့2024တုံးပန်းလာရည်နှစ်အတွက်ဝန်ထမ်းစုကြည်ငွေများကိုဝန်ထမ်းများကိုစားဝန်ထမ်းတအူးအားချီးမြှင့်ပေးရပါတယ်၎င်းနောက်ဘဝင်နှံများကိုစားထွေထွေမနေဂျာဦးထွန်းလာကကျေးဇူးတင်စကားပြန်လည်ပြောကြားပြီးဝင်ကြီးချုပ်တိုင်းမှုနဲ့တရားဝင်လာသူများကစူပေါင်းမတန်းတဲ့တိုက်ပွဲရကူကြကြောင့်သိရပါတယ်ဒီသတင်းကိုတော့အစမ်းကျော်ကပေးပို့ထားပေးဖြစ်ပါတယ်ရှင်